စီးကျိုသွေးကျိုရှိလို့ကိုခန့်အားနဲ့မှမပူပါနဲ့ဂလူစားနာမှာပါဝင်တဲ့ဟာရတံများကကိုခန့်အားကောင်းအောင်ကူညီပေးပါတယ်ဂလူစားနာကိုနေ့စဉ်နှစ်ချိန်ပုံမှန်တောက်ပါဂလူစားနာနဲ့စီးကျိုသွေးကျိုထိန်းညီရင်ကျန်းမာအောင်နေပါခိုင်းတိုင်းဒေသကြီးမုံရခရိုင်စလင်းကြီးမြို့နယ်မှာရှိတဲ့လက်ပတောင်းတောင်ကျင်းနီစီမံကိန်းကိုကန့်ကွက်ကြောင်းတပိတ်စခန်းဖွင့်လွှတ်နေတာကိုမိလောင်ဘုံတွေတုံးပြီးဖြုတ်ခွင်းခဲ့တာ၈နှစ်ပြည့်အထိမ်းအမှတ်ဖြစ်နိုဝင်ဘာ၂၉ရက်နေ့ကရန်ကုန်မြို့မဟာဗန္ဓုလပန်းချံရှိမှာတန်ဃာတော်နှစ်ပါးအပါအဝင်ဝင်းရံသူ၁၀ဦးခန့်ကအထိမ်းအမှတ်အခမ်းအနားတစ်ခုပြုလုပ်ခဲ့ပါတယ်မိလောင်ဘုံနဲ့ဖြုတ်ခွဲခံခဲ့ရတော့ကရိုင်းနှက်ခံခဲ့ရပြီးမန္တလေးစေယုံကြီးမှာစေကုသမှုခံယူခဲ့ရတဲ့ရန်ကုန်တိုင်းဒေသကြီးတင်ငန်းကျွန်းမြို့နယ်သာသနာရခိတသာသနာ့ဘိမှန်ကျောင်းမှာဆရာတော်တစ်ပါးဖြစ်တဲ့ဥဝင်နာတေတီကအဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးရှင်းနစ်ကြတဲ့အထိတာဝန်ရှိတဲ့သူတွေဝင်ချတောင်းပန်ခြင်းမရှိတဲ့အပေါ်မှာအခုလိုပဲမိန့်ကြားပါတယ်အခုလိုတန်ဃာတော်တွေကိုမိလုံဘုံနဲ့ထုပြီးတော့မှအကျန်းဖက်ဖြိုခွဲလိုက်တဲ့ကိစ္စရမှာပြုမှုသူတွေအနေနဲ့ကပြုမှုခံရတဲ့ရဟန်းတန်ဃာတော်များကိုလုံးဝတောင်းပန်ခြင်းမရှိပဲယခုကဲ့သို့ရင်ကုန်နှုတ်ဆက်နေတာပြီးနောက်ထပ်ယခုကဲ့သို့သောပြစ်မှုမျိုးကိုထပ်ပြီးတော့မှကျူးလွန်ခြင်းလို့လားကျူးလွန်မှုရအစီအစဉ်တွေရှိနေခြင်းလို့လားလို့ရှိနေသေးလို့လားလို့ဦးစင်းတို့အနေနဲ့မေးချင်ပါတယ်ရန်ကုန်ပြည်သူ့အကျိုးဆောင်ကွန်ရက်လူထုလှုပ်ရှားမှုတာဝန်ခံဦးအောင်စိုးကတပိတ်စခန်းဖြိုခွင်းခံခဲ့ရတဲ့ဖြစ်စဉ်အပေါ်နောက်တက်လာမယ့်အစိုးရလက်ထက်မှာတရားမျှတမှုရရှိဖို့တရားခဏ်တွေကိုဖော်ထုတ်ပေးနိုင်ဖို့မျှော်လင့်တယ်လို့ပြောပါတယ်ဆိုရတဲ့ပြောင်းလဲလာတာနဲ့ဗျတရားမျှတမှုလိုချင်တာပါ။ငွေလေ၈နှစ်လောက်ကကျွန်တော်တို့ညီကျွန်တော်ကဥစားပြီးတော့ဓမ္မတော်တောင်းဒီမှာစပြီးတော့တပိတ်ကန်းဖွင့်နေ။ဦးသိန်းနေနဲ့အတူတပိတ်ကန်းစဖွင့်နေတဲ့ဒီတော်မုံနဲ့ပြစ်ခတာနဲ့ခြေနေပြီးဖြစ်ဖြစ်အဲမဲ့အခုတည်းကအဲ့ဒီတရားခံတွေကိုဖော်ထုတ်ခြင်းတောင်းမှန်ခြင်းမရှိတဲ့အတွက်တရားမျှတမှုကိုလိုချင်တဲ့အတွက်ကျွန်တော်တို့ညီပြောင်းလဲဆိုရအပြောင်းလဲကြတာမှာတရားမျှတမှုကိုဒုကျင်တာပါအဲ့ဒီအခမ်းအနားကိုတန်ဃာတော်နှစ်ပါးအပါအဝင်လူပုဂ္ဂိုလ်၁၀ဦးခန့်ကသက်ဆိုင်ရာကိုခွင့်ပြုမိန့်တောင်းခံပြီးပြုလုပ်ခဲ့တာဖြစ်ပါတယ်ကျွန်တော်သတင်းတော့ပညာစော်ပါ